ကျွန်တော်တို့ဒီနေ့ဒီခတ်မဲ့တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတချင်ပါတယ်။ခေါ်လို့ရပါမယ်။